အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Kosaw Photography YouTube Channel ကနေကြိုဆိုပါရစေ Photoshop နဲ့ပတ်သက်တဲ့ခန်းစာတွေကိုအမြဲတမ်းလို share လုပ်ပေးမှဖြစ်တဲ့အတွက်ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ပေးဖို့တောင်းဆိုပါရစေခင်ဗျာဟုတ်ကဲ့ပါကျွန်တော်ဒီနေ့ description နဲ့ကြားရတာတော့ clip တစ်ချက်ထောက်အောင်နဲ့ background ကိုဖေရှားပေးပြီးတော့ background လို့ဒီကိုပြောင်းလို့ရမယ်နည်းစနစ်လေးပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်အခုဆိုလို့ရှိရင် Photoshop workspace ကိုတွေ့ရမှာဖြစ်ပါတယ်ဒီ workspace မှာဆိုလို့ရှိရင်တော့ကျွန်တော်တို့ background ဖေရှားမယ်ပုံတွေကိုကျွန်တော်တို့ဖွင့်ထားမှာဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်တို့ရဲ့ workspace မှာကျွန်တော်တို့ background ဖေရှားခြင်းတဲ့ပုံတွေဖွင့်ထားပြီးသားရေဆိုလို့ရှိရင်တော့ကျွန်တော်သင်ခန်းစာလေးကိုစလို့ရပါပြီခင်ဗျာပထမဆုံးအနေနဲ့ကျွန်တော်တို့ဒီမှာ layer ပွားမှာဖြစ်ပါတယ် layer ပွားမှာဆိုလို့ရှိရင် keyboard နဲ့ control J ကိုတစ်ချက်နှိပ်လိုက်မှာဖြစ်ပါတယ် control J နှိပ်ပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ background ဖေရှားပေးမယ်က property ကိုတစ်ချက်နှိပ်လိုက်မယ်ခင်ဗျာကျွန်တော်တို့ဒီမှာ layer properties မှာကျွန်တော်တို့ quick action ရဲ့အောက်မှာကျွန်တော်တို့ remove background ရဲ့ select subject ဆိုပြီးနှစ်မျိုးရှိခင်ဗျာအဲ့ဒါကျွန်တော်တို့ background ကိုဖေရှားမှာဖြစ်တဲ့ကြောင့် remove background ကိုကျွန်တော်ရွေးချယ်မှာဖြစ်ပါတယ် remove background ကိုကျွန်တော် click တစ်ချက်နှိပ်ပေးပါဟုတ်ကဲ့ပါအခုလိုမျိုး remove background click တစ်ချက်နှိပ်ပြီးပြီဆိုတာနဲ့ကျွန်တော်တို့ background အလွယ်တကူဖေရှားပြီးသားဖြစ်သွားတာတွေ့ရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ပြောင်းချင်တဲ့နောက်ခံ background ကိုအလွယ်တကူပြောင်းလို့ရပါပြီကျွန်တော် simple အနေနဲ့နောက်ခံ background color တစ်ခုထည့်ပေးပါမယ်ဟုတ်ကဲ့ပါအခုဆိုလို့ရှိရင်တော့ဒါကျွန်တော် click တစ်ချက်နဲ့ရုံနဲ့နောက်ခံ background ကိုဖေရှားပြီးတော့ကျွန်တော်တို့ပြောင်းချင်တဲ့နောက်ခံ background ကိုအလွယ်တကူပြောင်းလို့ရမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်တို့နောက်ထပ်တစ်ပုံမှာဆက်ပြီးတော့လေ့လာကြည့်အောင်ပါခင်ဗျာโอเคပါပထမဆုံးအနေနဲ့ကျွန်တော်တို့ layer ပွားဖို့လိုရပါဖြစ်ပါတယ် layer ပွားပါမယ်ခင်ဗျာ keyboard shortcut ကနေပြီးတော့ keyboard ကနေပြီးတော့ control J ဆိုပြီး layer ပွားပါမယ် layer ပွားပြီးဆိုတော့ကျွန်တော်ဒီ property ရဲ့ box ထဲမှာကျွန်တော်တို့ quick action အောက်မှာ remove background ရဲ့ကျွန်တော် select subject နှစ်ခုရှိရနော်အထက်ကကျွန်တော် remove background ကို click တစ်ချက်ပြရမှာဖြစ်ပါတယ် remove background ကိုကျွန်တော် click တစ်ချက်ထောက်ပြီးဆိုတာနဲ့ဒီမှာကျွန်တော် layer box ထဲက layer မှာနောက်ခံ background ကိုဖေရှားပြီးသားဖြစ်နေတာကိုတွေ့ရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့နောက်ခံအလွယ်တကူပြောင်းလို့ရပါပြီခင်ဗျာကျွန်တော်တို့ပြောင်းချင်တဲ့နောက်ခံအလွယ်တကူပြောင်းလို့ရပါပြီဟုတ်ကဲ့ပါကျွန်တော်နောက်ထပ်တစ်ပုံနဲ့ထပ်ပြီးတော့လေ့လာကြည့်အောင်ပါဟုတ်ကဲ့ပါကျွန်တော်တို့ layer ကို layer နောက်ထပ် layer တစ်ခုထပ်ပွားပါမယ် control J ပါခင်ဗျာပြီးတော့ချင်းကျွန်တော် properties မှာကျွန်တော် remove background ကို click ပေးမယ်ဟုတ်ကဲ့ပါအခုဆိုလို့ချင်းကျွန်တော်ဒီမှာနောက်ခံ background ဖေရှားထားပြီးသားဖြစ်သွားတာတွေ့ရမှာဖြစ်ပါတယ်ဒါဆိုကျွန်တော်တို့ပြောင်းချင်တဲ့ background ပြောင်းလို့ရပါပြီကျွန်တော်နောက်ထပ်တစ်ပုံနဲ့ထပ်ပြီးလေ့လာကြည့်အောင်ပါဟုတ်ကဲ့ပါကျွန်တော် layer ပွားပါမယ် control J ပါပြီးတော့ချင်းကျွန်တော်တို့ remove background click ပေးမယ်ဟုတ်ကဲ့ပါဒါဆိုလို့ရှိရင်ကျွန်တော်နောက်ခံ background ကိုဖေရှားပြီးသားဖြစ်သွားတာတွေ့ရမှာဖြစ်ပါတယ်โอเคကျွန်တော်နောက်ထပ်တစ်ပုံနဲ့ထပ်ပြီးလေ့လာကြည့်ရအောင်ခင်ဗျာကျွန်တော် layer ပွားပါမယ် control J ပါโอเคပြီးတော့ချင်းကျွန်တော် property box ထဲကိုဝင်ပြီးတော့ remove background ကို click တစ်ချက်ပေးရပါမယ်โอเคပါအခုဆိုလို့ရှိရင်အလွယ်တကူ background ဖေရှားပြီးသားဖြစ်သွားတာတွေ့ရမှာဖြစ်ပါတယ်ခင်ဗျာတကယ်လို့ကျွန်တော်ဒီမှာဟုတ်ကဲ့ခင်ဗျာခုနက property box ကိုအလွယ်တကူမတွေ့ဘူးဆိုလို့ရှိရင်တော့ window တွေကနေပြီးတော့ properties ဘောက်ကိုပြန်ခေါ်ပြီးတော့ကျွန်တော်တို့အသုံးပြုလို့ရပါတယ်ခင်ဗျာဟုတ်ကဲ့ပါ sharing မူလေးကိုအစနဲ့အဆုံးထိကြည့်ပြီးတော့ကျွန်တော်တို့များအားလုံးကျေးဇူးအထူးပဲရှိပါတယ်ခင်ဗျာ Photoshop နဲ့ပတ်သက်တဲ့သင်ခန်းစာတွေကိုအမြဲတမ်းလို sharing လုပ်ပြီးမှဖြစ်တဲ့အတွက်ကျွန်တော်ရဲ့ channel လေးကိုအမြဲတမ်းလိုစောင့်ကြည့်ဖို့ဖိတ်ခေါ်ပါရစေခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ